social media မှာတော်တော်လေးကို hit ဖြစ်နေတဲ့မိုးသက်ချိုနဲ့ပတ်သက်ပြီးတော့အားလုံးသိချင်နေကြတယ်မိုးသက်ချိုရဲ့ဖေးကဘာတူလဲဆိုတဲ့မေးခွန်းကိုဒီဗီဒီယိုထဲမှာအနည်းဆက်ဆုံးဖြေပြီးတော့မှာလည်းဖြစ်ပါတယ်အရင်ဆုံးမပြောခင်မှာမိုးသက်ချိုရဲ့ဆရာမလည်းဖြစ်တယ်model agency က owner မပြောထားတဲ့ဗီဒီယိုလေးကိုကျွန်တော်တို့ကြည့်ဖို့အားလုံးဖိတ်ခေါ်ပါတယ်လက်ချိုလေးကိုမွေးတယ်မွေးပြီးတော့သူကသူကျူချင်းနေပါတယ်အကျိုးဖို့တွေပါလောက်ပါတယ်သူ့ဖေကချစ်ပါတယ်ချစ်ပေးရဲ့အဲ့လို2005လောက်ကြာမှသူတို့အိမ်အောင်ကွဲတာဆိုတော့လေ DNA စစ်ပေးဆိုရင်စစ်ပေးမယ်ပေါ့နော်2026 March လ14ရက်နေ့သူ့မွေးနေ့မှာအဖေတယောက်အနေနဲ့အဖေမြတ်တာတွေအဲ့တရက်လေးပေးလို့ရမလားပေါ့အဲ့ဒီအကူမှာလေသားသမီးတွေရှိပါတယ်ရှိတော့သားသမီးတွေမျက်နှာကြောက်လဲဟိုဟာမဖြစ်တာဖြစ်မှာပေါ့နော်မစိတ်ထင်ပေါ့အဲ့လိုမျိုးဆိုရင်လေမမတို့ကဘာမှမဖြစ်ပါဘူးနားလည်ပေးရပေါ့နော်နားလည်ပေးရဒါပေမဲ့54လဲသားသမီးပါပဲစိတ်ကြီးပြည့်ရဲ့လက်စင်အဲ့လိုကောင်းပြီဆိုတော့အဲ့ဒီစက်သိန်းပေါင်း9000ဝင်ရှုပ်ပြီเนาะအဲ့ကောင်းမဲ့သူကမရှိသေးဘူးနည်းနည်း point ကောင်းမယ်အဲ့ဒါမကုန်မချင်း personal interview တွေ break ထားတယ်ပေါ့နော်အလုပ်အကြောင်းလေးတွေပဲ view ပေးပါလို့ပါဆိုတော့သူ့ကိုခလေးကို attention ရှာတယ်ထင်ပါဆိုလို့ပေါ့နော်အဲ့လိုမျိုးအဲ့တော့အဲ့ဒါလေးတွေတော့မတို့ကရက်ထားတယ်ရက်ထားပြီးတော့ဒီ personal interview တွေလုံးဝဖြေဖို့မပြီးတော့ပါဘူးအဲ့တော့သူအလုပ်လေးကိုလည်းတိုင်ပွဲကိုလည်းအာရုံစိုက်နိုင်အောင်ပေါ့နော်ဒီ Miss Universe Insane တိုင်ပွဲလေးကိုလည်းအာရုံစိုက်နိုင်အောင်သူကပြီးသွားရင်လည်းဒီတိုင်ပွဲကာလာပြီးသွားရင်လည်းဒီ Glory မတို့ Glory Talent Support Agency နဲ့ဆက်ပြီးတော့အမှုပညာအလုပ်တွေလုပ်သွားမယ်ပေါ့နော်အဲ့လိုမျိုးဆိုတော့သူ့ကိုပြန်ထိန်းထားတဲ့သဘောပေါ့ဟုတ်အဲ့လိုမျိုးလေးတော့ရှိပါတယ်ခလေးနဲ့ပတ်သက်ပြီးတော့ဒါ DNA စစ်ပေးမယ်ဆိုတဲ့အကြောင်းအရာတွေထွက်ပေါ်လာတယ် DNA ကစစ်စရာမလိုဘူးပေါ့နော်ဟိုဒါအမစိတ်ချင်ပေါ့စစ်စရာမလိုဆိုတာ2000ခုနှစ်လောက်မှာအမတို့ကအမမိုးသချောအမေတို့ကအိမ်အောင်ကြတယ်ပေါ့ကြားရမှာ2000ခုနှစ်လောက်မှာအိမ်အောင်ကြပြီး2002မှာမိုးသက်ချိုလေးကိုမွေးတယ်မွေးပြီးတော့သူကျူချင်းနေပါတယ်အကျိုးဖို့တွေပါလောက်ပါတယ်သူ့ဖေကချစ်ပါတယ်ချစ်ပေးရဲ့အဲ့လို2005လောက်ကြာမှသူတို့အိမ်အောင်ကွဲတာဆိုတော့လေအဲ့လိုမျိုးဒီကနေစစ်မဲ့ဆိုတော့မှစစ်ပေးမဲ့သူတွေကရှိနေတာပဲလေဒီလားအဲ့တော့တကယ်လို့ဟိုဒါကတော့အမစိတ်ထဲမှာဒါမိုးသက်ချိုနဲ့ပတ်သက်ပြီးတော့ personal interview နဲ့ပတ်သက်ပြီးနောက်ဆုံးဖြေတာပေါ့နော်မှန်တကယ်ကတော့မှဒီနေ့ဒီလိုကွဲမျိုးမှာတော့မှဖြေချင်ဘူးပေါ့နော်မဖြေချင်ဘူးဆိုပေမဲ့request တစ်ခုအနေနဲ့တော့ရှိရယ်ဟုတ်ပြီ DNA စစ်ပေးဆိုရင်စစ်ပေးမယ်ပေါ့နော်မိုးဆက်ချိုလေးကို2026 March လ14ရက်နေ့သူ့မွေးနေ့မှာအဖေတယောက်အနေနဲ့အဖေမြတ်တာတွေအဲ့တရက်လေးပေးလို့ရမလားပေါ့ဒါ request ပေါ့နော်အဲ့လိုလေးပေးလို့ရတယ်ဆိုရင်ဒါဟိုရှိတယ်ပေါ့နော်ကိုလည်းအများကြီးကူညီပေးပါမယ်ပေါ့တကယ်သူကမွေးနေ့ဆိုရင်အဲ့လိုသူ့မိဘလောက်ပဲဂယုစိုက်ပေါ့နော်သူ့မိဘလောက်ပဲချစ်ပေးသူ့မိသားစုတွေအကုန်လုံးပေါ့အဲ့လိုမျိုးချစ်ပေးပေမဲ့လည်းမွေးနေ့ဆိုရင်ထထဖောက်တယ်ပေါ့အဲ့လိုဖောက်ပြီးတော့ထဖောက်တယ်ဆိုတော့လည်းပေါ့နော်အဲ့လိုမျိုးရံမျိုးတွေဆိုရင်နားမှာအဲ့လိုမျိုးရှိစေချင်တာဖြစ်ပါလိမ့်မယ်နော်နားလည်းပြီးတော့ခံစားပေးလို့ရတယ်ပေါ့နော်သူ့ကိုတော်ပြီးတော့ဟိုဒီမွေးနေ့ဆိုတာနဲ့စကားတွေပြောစားတွေပို့သူ့ဘဝမှာသူ့ရဲ့ဖြစ်ချင်ဆုံးဆန္ဒကသူဒီပြိုင်ပွဲတွေပါရုံမှာတော့သူသိအာယုံမဆိုင်နိုင်ဘူးပေါ့နော်ခလေးကဒီသူ့ဖေနဲ့သူတရက်လောက်ရတွေ့ရဖို့ပဲပြောနေရဟိုရက်တွေကလည်းသူပြောတယ်တချဲတဲ့သမီးတဲ့တွေ့ခွင့်ရအောင်မလားပေါ့တရက်လောက်ပဲဖြစ်ပေါ့အဲ့လိုခံစားချက်ကစိုးတယ်လीเนาะအဲ့လိုစိုးတယ်မိဘပေါ်မှာ तू ကဒါကိုအာယုံစိုက်နေတာပေါ့ပြီးတော့သူ့ငယ်လေးတုန်းကဆိုရင်တဲ့အဲ့လိုသူ့ဖေစကားတီဗီမှာလာပြီးဆိုတော့ねပပဆိုထားခေါ်တော့သူတို့အိမ်တိန်လုံးတမိသားစုလုံးကငိုရတယ်ပေါ့နော်အဲ့လိုစိတ်မကောင်းတွေဖြစ်ကြရတယ်ပေါ့ဒါအမကိုယ်တိုင်လည်းဖြစ်ပါတယ်အဲ့လိုမျိုးပေါ့နော်ဒီလိုမျိုးလေးသူတို့လုပ်ပေးမယ်ဆိုရင်လည်းမတို့ဘက်ကအဆင်တပါပဲပေါ့နော်အဲ့လိုမျိုးလေးတော့ရှိပါတယ်ဟုတ်ဒါမှသူနဲ့ပတ်သက်ပြီးတော့နောက်ဆုံးပြောချင်ပါတယ်သူကလေတော်တော်ပနာဖို့လည်းကောင်းတယ်အဲ့လိုမျိုးတစ်ခါတလေကျရင်ငြိမ်းနေရယ်လိုငြိမ်းပြီးတော့သူတွေးနေရယ်သူ့ရဲ့စိတ်ထဲမှာကသူဒီဟာကိုသူ့ရဲ့ target ပေါ့သူ့ပန်းတိုင်းသူ့ရဲ့ဖြစ်ချင်ဆုံးဆန္ဒလို့ပြောလို့ရတာပေါ့နော်သူ့ဖြစ်ချင်ဆုံးဆန္ဒကသူဘယ်လောက်လဲဆိုအဲ့လိုသူ့ရဲ့ဟိုနောက်ဆုံးပေါ့နော်သူ့ကိုမတောင်းဆိုတော့သူတော့တောင်းမှမဲ့သဘောမှရှိတယ်တွေးခွင့်ပေးဖို့ပေါ့နော်လက်ရှိသက်ဆိုင်နေသူကိုပေါ့လက်လိုမျိုးပေါ့လက်ရှိအမကိုပေါ့နော်အဲ့လိုမျိုးလေးတော့သူတော့တောင်းမှပြီးတော့တွေးဖို့အဲ့လိုမျိုးပေါ့တွေးချင်တာလေးကိုသူပြောချင်တယ်ပေါ့နော်ဒါတော့မမဘက်ကလည်းအဲ့ဒါကိုခံစားလို့ရတော့သူ့ငွေနေပေါ့လာမယ့်နှစ်ငွေနေလေးမှရှိပေးရင်တော့ကောင်းမယ်ပေါ့နော်တော်ငယ်လေးတုန်းကသူ့ဖေလာတွေ့တော့3ခါလောက်သူတွေ့ရတော့အဲ့ဒါလည်းပျော်မှာပေါ့နော်ဒီအကိုပေါ့အမယူထားအမနောက်ထပ်ဟိုယူရနောက်အိမ်လာပေါ့နော်အဲ့အကိုမင်းလားသူကလည်းတော်တော်ချစ်ပေးရမို့ဆိုကို
အဲ့လိုအရန်ခယူဆိုင်ပေးရပေါ့ပြီးတော့နားလဲပေးရပေါ့နော်ဟိုအဲ့တော့အမအနေနဲ့ကတော့ပြောချင်တာဟိုဘက်မိသားစုဒီဘက်မိသားစုတွေတော့ဟိုထိလည်းမထိခိုက်စေချင်ဘူးကောင်းကောင်းမွန်မွန်လေးနဲ့ပဲသွားစီခြင်းနဲ့အဲ့တော့အမရဲ့သမီးလေးရဲ့ဆန္ဒကိုလည်းဖြည့်ဆည်းပေးလို့ရရင်ဒီလူဘဝမှာခဏလေးပဲပေါ့နော်အသက်ရှိခြင်းတဲ့အချိန်လေးပေါ့ဒီကလေးရဲ့ဆန္ဒလေးကိုသူ့ငွေလေးတစ်ရက်လောက်တော့ပေးတွေးစေခြင်းနဲ့ပေါ့ခုနေ့ကကိုနိုင်လူအင်တာဗျူးလေးလည်းတွေးလိုက်တယ်အခုကိုလည်းကျေးဇူးတင်ပါတယ်ဒါသူကလည်းသမီးလေးကိုချစ်ပြီးတော့ပြူပေးတာပေါ့နော်အဲ့ဒါလည်းသူ့ကိုလည်းကျေးဇူးတင်ပါတယ်မိုးတော့ပြောတယ်စနေနန်းနဲ့စားတယ်ဆိုတာပေါ့နော်အဲ့လိုပုံစံမျိုးလေးနဲ့ဟိုတော်တော်များများတော့သိကြပါတယ်စမ်းချောင်းမှာပေါ့နော်ပြီးတော့သူတို့ခေတ်တုန်းကအဆိုတော်တွေပေါ့အဲ့လိုနေမှာတချင်းနေလိုက်ဆိုတော့သူတို့တော်တော်များများလည်းသိကြပါတယ်အဲ့လိုမျိုးကဟိုစနေနန်းနဲ့စပြီးတော့ပါတယ်ပေါ့အဲ့ဒီအကူမှာလည်းသားသမီးတွေရှိပါတယ်ရှိတော့ဟိုသားသမီးတွေမျက်နှာကြောက်လဲဟိုဟာမဖြစ်တာဖြစ်မှာပေါ့နော်မမစိတ်ထင်ပေါ့အဲ့လိုမျိုးဆိုရင်လေမမတို့ကဘာမှမဖြစ်ပါဘူးနားလည်ပေးရပေါ့နော်နားလည်ပေးရဒါပေမဲ့54လဲသားသမီးပါပဲ54လဲသားသမီးပါပဲပေါ့နော်သမီးကြီးပါပဲ54လဲသမီးကြီးဆိုတော့သူခံစားချက်ကလေးကိုတရက်လောက်ဖြစ်အဖေမြတ်တာလေးပြန်လာပေးပါလို့အမတော့ request လေးလုပ်ချင်တယ် Okay ဆိုတော့ဗီဒီယိုလေးတော့ဒီလောက်ပါပဲဒီနေ့သမီးလောက်ထဲကဒါ TV မှာသူ့ပပကိုတွေ့တဲ့အခါမှာထပ်ထားပြီးတော့ပပလို့အော်ရင်အောင်တမိသားစုလုံးကတော်တော်လေးကိုခလေးလေးတွေတော်တော်လေးဝမ်းနေရတယ်ဆိုလို့ဒါဆရာမလည်းပြောသွားတယ်ပေါ့နော်။ဒါပဲဖြစ်ဖြစ်ဒါငယ်လေးတွေကနေခုချိန်ထိအဖေနဲ့ဝေးကွာနေတာဖြစ်တဲ့အတွက်သူ့အနေနဲ့ဒါဒီဘက်မှာဒါသူ့ရဲ့ဒီခံစားချက်တွေတယောက်တည်းမျိုးသိထားတာပင်ပန်းလို့ခုလိုမျိုးထုတ်ပြောလာတယ်လို့သူကလည်းအင်တာဗျူးမှာဖြေထားရဆိုတော့သူ့နေရာနေဝင်ပြီးတော့ဒါခံစားပေးလို့ရတယ်ပေါ့နော်။မိုးသက်ချိုရဲ့အဖေကဘာတူလဲဆိုတာကိုဒါကျွန်တော်တို့ပိတ်သက်တရားဒါသိတာပေါ့နော်။ဒီအမှုပညာအတိုင်းဝိုင်းနဲ့ဒီ model လောကတစ်ခုလုံးကသိပြီးသားအစိုးရတွေကလည်းသိပြီးသားပေါ့နော်ဆိုတော့မိုးသက်ချိုရဲ့ဒီအင်တာဗျူးဗီဒီယိုတွေတက်လာတော့မှပါပိတ်သက်တွေကဒါဘာတူလဲဆိုတာကိုဝိုင်းပြီးတော့သိကျင်လာကြပေါ့နော်ကျွန်တော်လည်းအဲ့ထဲမှာကျွန်တော်လည်းပါတယ်ပေါ့ကျွန်တော်လည်းဒါစိတ်ဝင်စားတယ်တော်တော်လေးလည်းသိကျင်တာဖြစ်တဲ့အတွက်ဒါ model လောကမှာရှိနေတဲ့ဒါကျွန်တော်ရဲ့တငယ်ချင်းတိမိတ်ဆွေပေါင်းတင်းတွေကိုတီးခေါက်ပြီးတော့ live ပြီးတော့စုံစမ်းကြည့်လိုက်တဲ့အခါမှာပိတ်သက်တွေကိုတော်တယ်ပဲပြောချင်တယ်ပိတ်သက်တွေဒါခံမှန်းတဲ့သူပဲပေါ့နော်ဆိုတော့ပိတ်သက်တွေအားလုံးထင်ထားတဲ့သူပဲလို့ကျွန်တော်အနေနဲ့ပြောချင်တယ်ဒါမိုးသက်ချိုရဲ့ပပကဒါစီဝိုင်းဒါဆိုင်တစ်ခုလည်းဖွင့်ထားလို့သိရပါတယ်ဆိုတော့ဒီပြင်လူကြီးရဲ့ဂျားထဲမှာဘလို့ပြဿနာပဲရှိတာသမီး main ကလေးရဲ့ခံစားချက်ကိုတော့နားလည်ပေးစေချင်တယ်ပေါ့နော်နားလည်ပေးတင်တယ်ပေါ့အဖေတွေကဒါများသောအဖြစ်သမီး main ကလေးတွေကိုပို့ပြီးချစ်တယ်လို့လည်းဒါကျွန်တော်အနေနဲ့ထင်တယ်ပေါ့နော်ဖေနဲ့သမီးဆိုတာကဒါမခေါ်ခြင်းလို့ပဲရမယ်လေမတော်ခြင်းလို့မရဘူးဆိုတော့အမြန်ဆုံးဒါတားဖတ်နှစ်ယောက်ပြန်ပြီးတော့အဆင်ပြေပါစေလို့ကျွန်တော်အနေနဲ့ဆန္ဒပြုရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာဆုံးသက်ချင်ပါတယ်ပိတ်သက်တွေရောဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဗာများမှတ်ချက်ပေးခြင်းလဲပေးခြင်းနဲ့မှတ်ချက်ရှင်ကိုမမဝင်ရောက်ဆွေးနွေးတော့ဖို့ဖိတ်ခေါ်ပါရဗျနောက်ထပ်ဗီဒီယိုတွေမှာထပ်ဆုံကြပါမယ်